အားလုံးမင်္ဂလာပါ Coding with Thomas Channel မှာကြိုဆိုပါရစေအခုဒီဗီဒီယိုထဲမှာဆိုရင် Javascript နဲ့ပတ်သက်တဲ့ဟာလေးကို Coding လေးစပြီးတော့မှရေးကြည့်အောင်เนาะရေးကြည့်အောင်ဆိုတော့ကျွန်တော်အခုရှေ့မှာတွင်းခဲ့တဲ့ VS Code ကိုဖွင့်လိုက်မယ် browser ကိုဖွင့်ထားလိုက်မယ်เนาะ VS Code ထဲမှာဘာ extension တွေထည့်ရမလဲဆိုတာကျွန်တော်ပြီးကြမှာ VS Code နဲ့ပတ်သက်တဲ့ဟာတွေကိုပြန်ပြီးတော့မှတေချာပြန်ရှင်းပြပါမယ်အခုလောလောဆယ်ကျွန်တော်သုံးမဲ့ extension လေးတစ်ခုကတော့ဒီ live server ဆိုတဲ့ extension လေးသုံးမယ်ပေါ့ဒီ developer ကတော့သူမအားဘူးပေါ့သူဆက်ပြီး maintain မလုပ်နိုင်ဘူးလို့တော့ပြောတယ်ဒါပေမဲ့အသုံးပြုသူကအများများပါလေသုံးရအဆင်ပြေပါလေเนาะပြီးတော့နောက်ထပ်ပါရှိမယ်ဆိုတော့ Javascript နဲ့ပတ်သက်တဲ့ extension လေးတွေကိုကနေကိုဒီထဲကနေလာပြီးတော့မှကြည့်လို့ရပါတယ် ESS နဲ့ပတ်သက်တဲ့ဟာလေးလိုရရင်ထည့်ထားပါเนาะအဲ့ဒါ extension တွေထည့်မယ်ဆိုရင်ဒီဘက်ဘေးနားမှာလာပြီးတော့မှဒီကောင်နှိပ်လိုက်ရင်ဒီမှာ extension ဆိုတော့တွေ့ပြီး install ဆိုတော့နှိပ်လိုက်အောင်မယ်เนาะဟုတ်ပြီအဲ့ဒါဆိုရင် file တစ်ခုလောက်လုပ်ကြည့်အောင်เนาะကျွန်တော်ခုလောလောဆယ်ဒါ test folder ဆိုပြီးမှကျွန်တော် folder တစ်ခုလုပ်လိုက်တယ်အဲ့ဒီမှာကျွန်တော် file တစ်ခုသွားလုပ်မယ်အဲ့ file ကပါလဲဆိုတော့ index.html ဆိုပြီး file တစ်ခုလုပ်လိုက်မယ်เนาะ file တစ်ခုလုပ်ပြီးသွားပြီဆိုတော့ဒီထဲမှာကျွန်တော် HTML template တစ်ခုလုပ်ဖို့ဟာအတွက်အရင်ဆုံး HTML သူ့ရဲ့ boilerplate လေးပေါ့ boilerplate လေးကြာလာဖို့ဟာအတွက်ကsign လေး design လေးတစ်ခုရိုက်လိုက်ပါတယ် explanation လေးတစ်ခုရိုက်လိုက်ပါတယ်เนาะပြီးရင် anna လေးခောက်လိုက်ပါအဲ့ဆိုရင်ဒီလိုပုံစံဖြစ်သွားလိမ့်မယ်เนาะအဲ့ဒီလိုပုံစံဖြစ်သွားပြီဆိုတော့ကျွန်တော်ဒီကောင်ထဲမှာ Javascript ကိုလာပြီးတော့မှထည့်ကြည့်အောင် script ပြတော့ဒီကောင်ထဲမှာ script တစ်ခုလောက်လာထည့်ပြီးတော့မှအလုပ်လုပ်ကြည့်အောင်အခုဒီမှာလာပြီး script ထည့်လိုက်ပြီ script ထည့်လိုက်ပြီဆိုတော့ကျွန်တော်ဘယ် programming language ရဲ့အစမှာပဲဖြစ်ဖြစ်ပုံမှန်အတိုင်းပေါ့ console.log ကျွန်တော်တခုခုထုတ်ကြည့်မယ်ဆိုတော့ဒီကောက်မှာပါလဲဆိုတော့ console.log လို့ခေါ်တယ်เนาะ console.log နဲ့တော့ log ရိုက်ထုတ်ကြည့်မယ်ဒီကောက်မှာ run ရင်ဘာထွက်မလဲအခုကျွန်တော်ကဘာလုပ်မလဲဆိုတော့အခုကိုခုနတွင်းခဲ့တဲ့ဒီ plugin လေးနဲ့ဟိုဒီကောင် live ဖြစ်အောင်လို့ကျွန်တော်လုပ်လိုက်မယ် go live လုပ်လိုက်တယ်ဆိုရင်ဒါ live ဖြစ်သွားပြီနော်ကျွန်တော်ခုဒီမှာသူ့ရဲ့ URL ကိုလာပြီးတော့မှထည့်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ရေးခဲ့တဲ့ console.log ကဘယ်မှာပေါ်လာလဲ right click နှိပ်ပြီးတော့မှ inspect element ကိုသွားလိုက်ပါ inspect element ကိုလုပ်လိုက်တယ်ဆိုရင်ဒီမှာ console ဆိုတာတွေ့ရပါလိမ့်မယ်ဒီ console မှာလာပြီးတော့မှကြည့်လိုက်ပါဒီမှာပါလဲဆိုတော့ hello world ဆိုပြီးတော့မှတွေ့ရလိမ့်မယ်เนาะဒီမှာ live လေးတော့က enable ဖြစ်နေတယ်အဲဆိုကျွန်တော်ဒီထဲမှာတစ်ခုခု change ကြည့်အောင်နောက်တစ်ခုထပ်ထည့်ကြည့်အောင်ပေါ့ console.log hello my name is Thomas ဆေးလိုက်နော်မ hello my name is Thomas ဆိုပြီးတမ်းပြီးလာပေါ်တယ်ဒီကောင်ကဒီ error ဖြစ်နေတာလေးကသူကလည်းသူဒီ file ထည့်မထားလို့လာပေါ်နေတာပါဘာမှမဟုတ်ဘူးဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်အခုဒီဟာရပြီဆိုတော့ကျွန်တော်ဒီ file ကကျွန်တော်ဘာဖြစ်ချင်တာလဲဆိုတော့ JavaScript ကကျွန်တော်ဒီမှာလာပြီးမရေးချင်เนาะဒီမှာလာပြီးမရေးချင်ဒီကောင်သူ file တစ်ခုအနေနဲ့ခွဲပြီးတော့မှရေးချင်တယ်အဲ့တော့ကျွန်တော်တို့ဘယ်လိုလုပ်မလဲ file တစ်ခုအရင်လုပ်လိုက်ပေါ့ file တစ်ခုထဲမှာဒီမှာနော် app.js ဆိုပြီးပေးလိုက်မယ်နော်ပေးပြီးသွားရင်ကျွန်တော်အခုဒီမှာရေးခဲ့တဲ့ဟာကိုကတ်လုပ်လိုက်ဒီဘက်ကိုလာလိုက် paste ချလိုက်နော်ပြီးပြီဆိုရင်ဒီမှာဘာလုပ်ပေးရမလဲဆိုတော့ script src အဲ့ထဲမှာကျွန်တော်တို့ရဲ့ file အဲ့ file ကိုလာပြီးတော့မှချိန်ပေးလိုက်အဲ့ဒါဆိုရင်ဒီမှာလာကြည့်လိုက်ပါနှစ်ခုဘလုံးအလုံးလုံးသွားပါပြီနောက်ဒီမှာ hello world လည်းအလုံးလုံးသွားတယ် hello my name is Thomas လည်းအလုံးလုံးသွားတယ်နော်အဲ့ဆိုရင်ကျွန်တော်ဒီမှာတစ်ခုခုနည်းနည်းစမ်းကြည့်အောင်အခုဒီမှာနည်းနည်းစမ်းကြည့်အောင်ဆိုတော့ကျွန်တော်အခုဘာလုပ်ချင်တာလဲဆိုတော့ဒီဘက်မှာJavaScript ရဲ့ basic ပါပြီးသား function လေးတစ်ခုပေါ့ prompt ဆိုတဲ့ဟာလေးကိုတစ်ခုခေါ်ပြီးတော့မှကျွန်တော်အသက်လေးတစ်ခုမေးမယ်အဲ့မေးတဲ့အသက်လေးကိုကျွန်တော်ဒီမှာလာပြီးလောလောဆယ် console လေးအရင်လာထုတ်ကြည့်အောင်เนาะအဲ့တော့အခုဒီမှာရေးထားတဲ့ဟာကို command ပိတ်လိုက်ပါ command ပိတ်မယ်ဆိုရင်ဒီအရှိကနေပြီးတော့မှဒီလို
နှစ်ချက်နဲ့ပိတ်ရပါတယ်အဲ့ဒါကိုမှကျွန်တော်လိုမျိုးအခုဒါနှစ်ချောင်းစတိုက်ပိတ်တယ်ဆိုရင်နော်နှစ်ခုလုံးကို select လုပ်ပြီးတော့မှ shortcut နဲ့သွားပြီးတော့မှ command ပိတ်လိုက်လို့လည်းရပါတယ်နော်အဲ့ဒါဆိုရင်ဒီကောင်အခု command ပိတ်ပြီးသွားပြီဆိုတော့ဒီကောင်အခု command ပိတ်လိုက်ပြီ run ကြည့်အောင်ဒီမှာဘာမှမရှိဘူးကျွန်တော်ဒီထဲမှာလာပြီးတော့မှသူ့ရဲ့ built-in function လေးတစ်ခုလာပြီးထည့်ကြည့်မယ်အဲ့ built-in function လေးကဘာလဲဆိုတော့ prompt ဆိုပြီးမှရှိမယ်အဲ့ထဲမှာကျွန်တော် message လေးမေးမယ် message ကဘာမေးပါလဲ what is your age နော်မေးလိုက်မေးတော့ save လိုက်မယ်မလာပြီးထည့် run လိုက်မယ် run လိုက်တဲ့ဆိုရင်ဒီမှာဘာဖြစ်သွားလဲဆိုတော့ခုလောလောဆယ်ကျွန်တော်ဒီမှာ25ရိုက်ထည့်လိုက်မယ် okay လုပ်လိုက်တယ်ဘာမှမပေါ်ဘူးဘာဖြစ်လို့ဘာမှမပေါ်အောင်ဒီကောင်ဘာမှထုတ်မှမပြထားတာเนาะအခုအဲ့ဒါဆိုရင်ဒီကောင်လာပြီးတော့မှကျွန်တော် console လေးအရင်လာပြီးထုတ်ကြည့်အောင်နော် console လာထုတ်ကြည့်မယ် console လာထုတ်ကြည့်မယ်ဆိုတော့အခုဒီမှာလာ run လိုက်မယ် run ရင်ဒီမှာ20ဆိုပြီးထည့်လိုက်မယ်ဒီမှာ20ဆိုပြီးလာပေါ်တယ်အဲ့တော့ကျွန်တော်အခုဒီထဲမှာဘာလုပ်မလဲဆိုတော့ variable လေးစပြီးတော့မှတုံးကြည့်အောင်အခုဒီမှာဆိုရင်20ဆိုတာထွက်လာတယ်အဲ့20ကိုကျွန်တော်ဘာလုပ်မလဲဆိုတော့ programming language မှာ variable ကပဲ programming language မှာမဆိုရှိတယ်เนาะအဲ့ variables ကတော့ဘာလုပ်ပေးလဲဆိုတော့ကျွန်တော်ဒီ value ကိုခဏသူက hold လုပ်ပေးထားတာခဏသူထိန်းပေးထားတာပေါ့เนาะအဲ့ကိန်းကနန်းအဲ့ဒီကိုသတ်မှတ်ထားတဲ့ variable name ထဲမှာသွားပြီးတိန်းပေးထားတာအဲ့တော့ကျွန်တော်အခုဒီ function ကိုလာပြီးတော့မှ variable တစ်ခုလည်းလာသိမ်းလိုက်မယ်ထွက်လာတဲ့အဖြေကိုအဲ့တော့ဘာလဲဆိုတော့ var age ဆိုပြီးတော့မှပေးလိုက်မယ်ပြီးတော့ဒီမှာခုန function လေးလာလိုက်ထည့်လိုက်တယ်အဲ့တော့ကျွန်တော်ဒီမှာလာပြီးတော့မှ console log မှာပဲပြန်ပြီးတော့မှထုတ်ကြည့်အောင် age ကိုเนาะ console log မှာပဲ age ကိုပြန်လာထုတ်ကြည့်မယ်ဆိုတော့ဒီမှာလာ run လိုက်တယ် run တဲ့အချိန်ကျရင်ဘာဖြစ်လဲဆိုတော့တက်ထည့်လိုက်ပါမယ်25ပဲထည့်လိုက်မယ် okay လုပ်တယ်ဒီမှာဘာလဲဆိုတော့25ဆိုပြီးပေါ်တယ်အခုဘာလုပ်မလဲဆိုတော့ဒီဘက်မှာ HTML ထဲမှာလာပြီးတော့မှကျွန်တော်ဒီ page မှာလာပြီးတော့မှဒီ25ဆိုတာကိုဖော်ချင်တာเนาะဒီ page ဆိုတာကိုလာပြီးမှဖော်ချင်တာဆိုတော့အရင်ဆုံးဒီဘက်ကိုလာလိုက် index.html မှာလာလိုက်လာပြီးတော့ရင်ဒီမှာဘာလဲဆိုတော့အရင်ဆုံးdiv အပိုင်းလေးတစ်ပိုင်းပေးလိုက်မယ်ပြီးတော့ရင်ဒီကောင်ကိုကျွန်တော်ဘာလုပ်မလဲဆိုတော့ id လေးပေးလိုက်မယ် id ကိုဘာလုပ်မလဲဆိုတော့ age ဆိုပြီးတော့မှပေးလိုက်မယ်เนาะအဲ့တော့ဒီ age ဆိုတဲ့ဒီ div အပိုင်းထဲမှာဟိုဘက်ကရလာတဲ့ value ကိုထည့်ကြည့်အောင်ဘယ်လိုမျိုးထည့်မလဲเนาะထည့်ဖို့ဟာအတွက်ကဒီကောင်မှာဘာလို့ခေါ်လဲဆိုတော့ document.getElement by id เนาะ getElement by id ကိုတွားလိုက်တွားပြီးရင်ကျွန်တော်တို့ဟိုမှာခုနဘာဘက်က element id ပါထားခဲ့လေ age ထားခဲ့တယ်အဲ့တော့ဒီမှာလာပြီးတော့မှ age လို့ရေးလိုက်အဲ့ age ရေးပြီးသွားပြီဆိုလို့ရှိရင်အဲ့ age ကကျွန်တော်တို့ရသွားပြီအဲ့ div အပိုင်းလေးကကျွန်တော်တို့ရလာเนาะရလာပြီဆိုတော့ကျွန်တော်အဲ့ထဲမှာဘာလုပ်မှာ HTML ကိုတွားပြီးတော့မှ value set လုပ်မှာအဲ့ဒီတော့ဘာလဲဆိုတော့ .inne က inner html equal ဘာလဲဆိုတော့ကျွန်တော်ဒီမှာ 8ဆိုပြီးပေးလိုက်ပြီးတော့ရင် save လုပ်လိုက်เนาะ save လုပ်ပြီးတော့ရင်ဒီမှာ run ကြည့်လိုက်မယ်အခုဒီမှာလာပြီး25ထည့်လိုက်မယ် okay လုပ်လိုက်တယ်လာပြီးတော့မှဒီမှာ25ပေါ်သွားပြီเนาะအဲ့ဒါကိုအခုဒီဘက်က text ကအပိုင်းလေးရเนาะ div မှာမဟုတ်ဘူးเนาะ h1 ဖြစ်ဖြစ်ကြိုက်တာကိုယ့်အနေကိုဖြစ်လို့ရเนาะကြိုက်တဲ့ attribute ဖြစ်လို့ရเนาะအခုဒီမှာပြန် run ကြည့်မယ်25ထည့်လိုက်မယ် okay လုပ်လိုက်တယ်ဒီမှာ exit ဆိုတော့ဒီမှာ exit နဲ့ဖြစ်သွားတယ်เนาะဒီမှာ h1 ထားလိုက်တယ်ဆိုရင်ထုံးမှန်တာ h1 ပဲဖြစ်မှာပေါ့เนาะဟုတ်ပါပြီအခုဒီလောက်နဲ့ပဲကျွန်တော်ဒီမှာခဏရပ်လိုက်ပါမယ်ပြီးရင်အခုနောက်လာမယ့်ဗီဒီယိုထဲမှာကြတော့ကျွန်တော် function နဲ့ခွဲပြီးတော့မှ function ဘယ်လိုအလုပ်လုပ်တယ်လဲ function နဲ့ပတ်သက်တာလေးကိုနည်းနည်းလေးပြောပြသွားပါမယ်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ဖို့မမေ့ပါနဲ့ဟုတ်နော်ဘာဖြစ်လို့ဆိုတော့ကျွန်တော်ဒီအခုလုပ်တဲ့ဒီ scope ကသေးတယ်ဗျ scope ကသေးတယ်ဆိုတော့ပြောချင်တာဘာလဲဆိုတော့ viewer အလုံးမရအောင်နော် viewer အလုံးမရအောင်ဆိုတော့ဟိုကိုကအခုမှစကားသားဟာလေးဆိုတော့ဒီကြည့်တဲ့သူ10ယောက်ရှိရှိအယောက်20ရှိရှိအဲ့ထဲကလူတွေကဒီကို comment ပေးခဲ့တယ် like ပေးခဲ့တယ်ဆိုလို့ရှိရင်လောက်ရတဲ့သူကနည်းနည်းအားရှိတယ်ပေါ့ဗျာနော်ကျွန်တော်လည်းအခုရက်ပိုင်းဒီမှာပါလဲဆိုတော့ဒီရက်ပိုင်းမှာဆိုဖြစ်နေတာပါလဲဆိုတော့ online shopping တွေအများများတယ်နော် online shopping တွေအများများလာကိုယ့်ရဲ့ channel လေးနဲ့ like and subscribe တက်ဖို့တော့သူတို့လိုမျိုးပဲပါလဲဟိုချစ်တို့ရီတို့ဘာလို့ပြောရမလို့တော့ဖြစ်နေအဲ့တော့ like and subscribe လေးလုပ်ဖို့မမေ့ပါနဲ့ဟုတ်အားလုံးကျေးဇူးတင်ပါတယ်